တော့မိတို့မိခွန်းနံပါတ်1ကိုကြည့်ရအောင်တမိတာရှိတော့ဘာယာကျူတချောင်းဒီ30ဂရမ်လေးဒီတူတသမ5မီတာရှိတော့ဘာယာကျူဒီဂရမ်မီမြလေးမီအထက်တွင်ပေါ်ပြထားသောအောင်အောင်ဤအစိတ်ကူးကိုအသုံးပြုပြီးရှာပါတယ်အဲ့တော့ဆရာတို့ကိုသူကပေးထားတာဗာပေးထားရတယ်တမိတာရှိတဲ့ဘာယာကျူရဲ့အလေးထင်ပေးထားတယ်ဘလောက်လေးတာလဲ30ဂရမ်လေးလေဆရာတို့ကိုဘလောက်မီတာအတွက်ရှာရမှာလဲ3.5မီတာပဲရှာမယ်အဲ့တော့တောင်းသမီးတို့သိပါလေ30ဂရမ်ကို3.5မီတာနဲ့ဘာလို့မှာလဲမြောက်အဲ့တော့ဆရာတို့ဒီမှာရေးပါမယ်ညီမြချင်းရေးတော့ဘလောက်လေးတာလဲ30ဂရမ်ဘလောက်မီတာပဲရှာမှာလဲတုံညာတတမ5မီတာတွေရှာမယ်ညီမချင်းမတိဘူးပေါ့အဲ့တော့ဆရာတို့ကအောင်းအောင်အတိုင်းပဲဆောက်စဉ်းစားပါမယ်သူ့ကိုဆရာတို့အလျားနဲ့မြောင်းတယ်30အမြောက်တုံညာတတမ5ဒါကဒီဂိမ်းဒါကစားဂိမ်းအဲ့တော့ဆရာတို့ကဒီဂိမ်းကိုဒီတိုင်းပြန်ပြီးမယ်အောက်မှာ30အမြောက်စားဂိမ်းဖြစ်တဲ့တုံညာတတမ5ကိုဆရာကဘာလို့မှလဲဆယ်စားလို့ဆယ်စားဆယ်အမြောက်30ရဲ့တော့မယ်ဒါဆိုတော့တော့မှာကိုစဉ်းစားလို့ဘယ်လောက်ရလဲ900ပေါ့ဟုတ်ပြီကိုတုံးဒီဘယ်လောက်လဲ29နောက်မှာမရေးမယ်300ရေးမယ်ရားနဲ့မြောက်တဲ့ကိုဆောက်ပါပြန်တော့မှာလဲ10ဘိုင်းတစ်ဘိုင်းပြန်ယူရမယ်တနည်းအားဖြင့်ဒီမျိုးပြောင်းပေါက်တာလဲ30နဲ့ပေါက်တာလဲစားတာပေါ့အဲ့တော့190 30နဲ့စားရင်ဘယ်လောက်ရလဲ29ရမယ်ဒါကဘလူးတိုင်းစဉ်းစားလဲအောင်းအတိုင်းစဉ်းစားတာကဲဒါဆိုနောက်တစ်ပုတ်ကြည့်ရပါနံပါတ်2အောက်ပါလို့ကိုတွက်ပါတဲ့အဲ့တော့ဒီမှာက၄ပုတ်ရှိတယ်တောက်သမီးတို့ကိုဆရာက2ပုတ်အင်စာပေးမယ်ဆရာက2ပုတ်တွက်ပြမယ်ကာကြီးနဲ့ကာကြီးဆရာတွက်ပြမယ်တောက်သမီးတို့ကကာကြီးနဲ့ခါဖို့တွက်ပြီးအဲ့တော့ဆရာတို့ကဒီပုတ်စာတွင်ဆရာတို့ခုနအတိုင်းပဲမြောက်ကင်းဆရာဘာလို့လဲဆယ်စားလို့ပြီးစဉ်းစားမယ်အဲ့တော့ဆရာတို့တောင်းငယ်တွက်ကြည့်မယ်50အမြောက်တုံညာတတမပုံဟုတ်ပြီတီလေး50ကိုပြန်ရေးပါအမြောက်မြောက်ကင်းဖြစ်တဲ့တုံတတမပုံစားဘာလို့မှလဲဆယ်စားလုံးနဲ့30နဲ့ဘာလို့တာလဲမြောက်တာပေါ့အဲ့တော့တုံတတမပုံ30နဲ့မြောက်ဘာရလဲ900ဒါဆိုရင်9535နောက်မှဘာရေးပြရမလဲတုံညာရေးရမယ်ဒီမှာတုံညာပါလို့ရှားနဲ့မြောက်လက်ကိုဆရာတို့ကဘာပြန်လို့မလဲ10ဘိုင်းတစ်ဘိုင်းယူရင်ယူမယူချင်ရင်30နဲ့ပြန်စားဒါဆိုအဖြေဘယ်လောက်ရလဲ35ရပါတော့အဲ့တော့ဆရာအောက်အဖြေထိုးပါမယ်အဖြေ50အမြောက်300တသမာခွန်ညီမြချင်း35ရတယ်ဒါငယ်ပြီးရင်ဆရာခါကြီးတွက်ချင်ပြီအဲ့တော့ခါကြီးကဆရာတို့ကသူကရှစ်ကိုဘာနဲ့ပြောင်းပါလဲ300တသမာ5နဲ့ပြောင်းရှေအမြောက်တုံညာတတမမှာအဲ့တော့တီကင်းဖြစ်တဲ့ရှစ်ကိုပြန်ရေးပါမြောက်ကင်းဖြစ်တဲ့တုံညာတတမမှာဆရာဘာလုပ်မလဲဆယ်စားလုပ်တယ်ဒါဆိုဘယ်လောက်ရလဲ900ရှင်9နေဘယ်လောက်လဲ40ရာနဲ့မြောက်ရဲ့ကိုဆရာဘာပြန်လုပ်ရမလဲ10ဘိုင်းတစ်ဘိုင်းယူခြင်းယူမယူခြင်းရင်30နဲ့စားအတူတူပါပဲဒါဆိုရင်40ကို10ဘိုင်းတစ်ဘိုင်းယူဒါမှမဟုတ်ရင်40ကို30နဲ့စားတော့ဘယ်လောက်ရလဲဒီရတော့ဆရာအဖြေထိုးပါမယ်အဖြေရှေ့အမြောက်တုံညာတတမ5ညီမြချင်း400ပေါ့ဒါဆိုကာကြီးခါပွေတော့တမိတွက် homework ပါโอเคအထက်နံပါတ်1မိဖုန်းကြည့်ရအောင်တမိတာရှိတော့တတုပိုက်တစ်ချောင်းဒီတတမ3ကီလိုဂရမ်လေးနဲ့တတမ4မီတာရှိတော့တတုပိုက်ဒီကီလိုဂရမ်ညီမြလေးမီဒါဆိုရင်တမီတာရှိတဲ့တတုပတ်တဲ့ချောင်းကဘယ်လောက်လေးတာလဲတတမ3မီတာ3ကီလိုဂရမ်လေးတယ်ဆရာတို့ကဘယ်လောက်မီတာတော့ရှာမှာလဲတတမ4မီတာတော့ရှာမယ်အဲ့တော့ဆရာတို့ဘုသူကအောက်မှာညီမြကြီးရေးခိုင်းတယ်ဒါသူမျိုးဒါဆိုအရှိရအာတီမီရဲ့အတွက်ခေအောင်ဆရာညီမြကြီးကြည့်ရအောင်တမီတာရှိတဲ့ဂရမ်ကဘယ်လောက်လဲတတမ3ဘယ်လောက်မီတာတော့ရှာမှာလဲတတမ4တော့ရှာမယ်ဘာလို့ပြရမလဲမြောက်ပြရမယ်ညီမြချင်း question ညဆရာတို့မသိဘူးပေါ့အဲ့တော့ဆရာတို့ကြည့်ပါမယ်ဒီမှာက2ရောက်ပြပြထားပါတယ်ဒ
ီဘက်ကနီနီဟိုဘက်ကအောင်အောင်အဲ့တော့ဆိုတော့ဘယ်လိုတွက်လဲလဲချင်းလို့ဆိုအဲ့တော့နီနီကဘယ်လိုတွက်လဲဆိုတော့နီနီကပထမအတိုင်းပဲမြောက်ကင်းစားဘာလို့လဲဆယ်စားလို့လေဒါဆိုရင်တီကင်းဖြစ်တဲ့တသက်မှတော့ဒီတိုင်းရေးတယ်မြောက်ကင်းဖြစ်တဲ့တသက်မှလည်းစားဘာလို့လဲဆယ်စားလို့တယ်ဘာလို့လဲမြောက်တယ်ပြီးတော့ရာနဲ့မြောက်တယ်ဘာလို့လဲ30နဲ့ပြန်စားတယ်အဖြေရဟုတ်ပြီအတခုကြည့်မယ်အောင်ကြတော့တီကင်းကိုဘောဆယ်စားလို့တယ်မြောက်ကင်းကိုဘောဆယ်စားလို့တယ်အဲ့တော့စားလုံးနဲ့ဘာလို့မြောက်တာလဲနှစ်ဆက်နေနဲ့မြောက်တယ်မြောက်လက်ရတယ်ဒါပေမဲ့ထူးခြားတာကတီကင်းကိုဆယ်စားလို့မြောက်ကင်းကိုဆယ်စားလို့တော့30ခါမြောက်တော့ဘယ်လောက်ရမလဲ100ရရတယ်အဲ့ဒီတရားကိုဆက်ပြောလို့မယ်တရားနဲ့ဘာလို့ပြရလဲပြန်စားပြရဲ့ဒါမှအဖြေကပြန်ကြိုက်တာပေါ့ပြန်လို့ပါမယ်ဒီနီပရိုဒတ်ကြည့်ရအောင်တီကင်းကိုဒီတိုင်းရေးတယ်မြောက်ကင်းဘာလို့လဲဆယ်စားလို့လေအဲ့တော့မြောက်ကင်းကိုဆယ်စားလို့ရင်တစ်ပတ်မှာဘာလို့ရလဲ30နဲ့ပြန်စားရတယ်ဘာလို့ပြန်စားရလဲရလာတဲ့မြောက်လက်ကို30နဲ့ပြန်စားတယ်တစ်ခါအောင်ကြတော့တီကင်းကိုဘောဆယ်စားလို့တယ်မြောက်ကင်းကိုဘောဆယ်စားလို့တယ်တစ်ဆယ်နှစ်ခါမျိုးတော့ဘယ်လိုရလဲ100ရရတယ်အဲ့တော့ရတဲ့100ဆိုတော့ဘာလို့လဲမြောက်ထားတာဆယ်ရတဲ့အဖြေတော့ပဲမလုပ်ရမလဲ100နဲ့ပြန်စားပေးရတယ်အဲ့တော့ဆယ်ဒါလေးကိုမြောက်ကြည့်ရအောင်အဲ့တော့ဆရာတို့ကဒီဟာကတော့အရှိအပိုင်းမှာဆရာတင်ပြီးသားပါဒါလေးကြောက်တော့သူတို့မြောက်တက်မယ်ထင်အဲ့တော့ဆရာကဘေးနားလေးမှာအချမ်းလေးထွက်မြောက်ကြည့်မယ်ဟုတ်ပြီနော်အဲ့တော့ဆရာတို့ကတုတ္တမသုံးဘာနဲ့မြောက်မှာလဲနှစ်ဆက်လေးနဲ့မြောက်တော့တိတ္တမသုံးကိုနှစ်ဆက်လေးနဲ့ဘာလို့မှာလဲမြောက်ဟုတ်ပြီအဲ့တော့၄၃၄၁၁ဆရာမှာလိုက်မယ်နှစ်ရေးတက်မှာ၄တက်နေလေးဘယ်လောက်ရလဲ၅ရတယ်တစ်ခါနှစ်၃ဘယ်လောက်လဲ၆နှစ်တက်နေနှစ်ပြန်ပါမယ်ဆက်လို့ပေါင်းဒါဘယ်လောက်ရလဲ1 10ဒါပေါင်းဘယ်လောက်ရလဲ11ပေါင်းဘယ်လောက်ရလဲ3ဟောဟုတ်ပြီပြန်ဆက်တီကိတသမကြည့်မယ်ဘယ်လောက်လဲတသမ3တော့ဆက်ရပြဘယ်လောက်လဲ31တသမ2ဖြစ်ပြီအဲ့တော့ဒီမှာရေးပါမယ်31တသမ2ကိုဆက်ရရေးမယ်ဟုတ်ပြီမြောက်ကင်းကိုဆယ်စားလုပ်တယ်မြောက်တယ်ရားရဲ့အဖြေကိုဘာလုပ်ရလဲ30နဲ့ပြန်စားတယ်ဒါနည်းအောင်ပြောတာလဲ10ဘိုင်းတစ်ဘိုင်းပြန်အဲ့တော့ဆရာတို့က30နဲ့စားလာဖြစ်ဖြစ်7ဘတ်တစ်ပိုင်းဖြစ်ဖြစ်တသမာမတ်ပဲရွှေ့ရတယ်ဘယ်ဘတ်တို့တဏီယာရွှေ့ရတယ်အဲ့တော့ဆရာဘယ်လိုရမလဲ3တသမာ1တဏီယာကဲတစ်ခါကြည့်ရကြည့်ရအောင်သူကဘာကိုဘာနဲ့တောက်တာလဲ73ကို24နဲ့တောက်တယ်အဲ့တော့ဆရာဒီမှာကတသမာမတ်ထည့်စင်းဆရာမလို့တော့ဘယ်လိုရလဲ312ရတယ်312ကိုဆရာဘာလို့တာလဲ100နဲ့ပြန်စားဘယ်လိုရလဲ3တသမာ1တဏီယာတော့တော့ဒီလိုကြိုက်လို့တက်ပါအဖြေကတော့အထူးထူပဲ Okay အဆိုဆရာတို့ဒီမှာ900တက်တာဘယ်လောက်ရထားလဲဒီမှာဆက်တက်ထားပါလေ31 3တက်တက်မှ1နှစ်ရပါဘောအဲ့တော့ဆရာဒီမှာတက်ထားတဲ့အဖြေကြီးပါ3တက်တက်မှ1နှစ်3တက်တက်မှ1နှစ်ဟုတ်ပြီ unit ကဆရာဘာရေးပေးရမှာလဲကီလိုဂရမ်ဒီဘက်မှာလည်းရေးမယ်ဒီဘက်မှာလည်းဘယ်လောက်လဲ3တက်တက်မာ10နဲ့ကီလိုဂရမ်အဲ့တော့နှမျိုးမြောက်လို့ရတယ်ကြိုက်တာနဲ့မြောက်အဖြစ်အတူတူပဲဟုတ်ပြီအဲ့တော့ဒီမှာကကြတော့တက်တက်မာ3နဲ့တက်တက်မာ4ပေါက်ထားလဲထောင်လိုက်တော့ထားတယ်အဲ့တော့ဆရာကြည့်ရအောင်ထောင်လိုက်ဘယ်လိုတွက်လဲပေါ့ Okay တက်တက်မာ3ကပါလေ DK တက်တက်မာ4ကပါလေမြောက်ကင်း DK ကိုပါလို့လေဆယ်စားလို့တယ်အဲ့တော့တသက်မှ3ဆယ်စားတော့ဘယ်လောက်ရလဲ73ရတယ်တခါတသက်မှ4ကိုဘာလို့တာလဲဆယ်စားလို့တယ်ဘယ်လောက်ရလဲ24ရတယ်ပြင်ဆောင်ပါလေပေါင်းတာပေါ့ဒီမှာကြောက်ထားတာဗျ4 3 4 7 2 2 3 4 5 2 3 4 6 2 7 4 5ပေါင်းတယ်ဘယ်လောက်ရလဲ3 312ရတယ်အဲ့တော့ရတဲ့အဖြေကိုဆရာတို့ကစဉ်းစားမယ်30နဲ့စားမှာလား100နဲ့စားမှာလားအဲ့တော့ဆရာတို့ဒါကိုပြန်ကြည့်ရအောင်ဒီမှာက30နဲ့မြောက်တယ်30နဲ့မြောက်တယ်တီကိန်းကောမြောက်ကိန်းကော30 30မြောက်တော့ရတဲ့အဖြေကိုဆရာဘာလို့ကလဲ100နဲ့ပြန်စားရတာပေါ့ဟုတ်ပြီနော်အဲ့တော့တရားစံဘယ်လောက်ရလဲ3တသမာ1နှစ်ရအဲ့တော့ဆရာဒီမှာဘယ်လောက်ရရမလဲ100ဖြင့်စားရင်ပေါ့ဒါဆရာတို့ထောင်းမဲ့တော့တာပါအဲ့တော့နောက်ပိုင်းခဏရလို့ချင်းတော့ပို့ပြီးတော့နားလည်လာပါလိမ့်မယ်အဲ့တော့နင်းစိတ်ကူတဲ့အတိုင်းတသမာ3ကိုနဲ့တသမာ4နဲ့အခုလို့ဒေါင်လိုက်ပတ်လို့ရတယ်ကဲဟုတ်ပြီအဲ့တော့ဆရာနံပါတ်3ရောက်ပါအောက်ပါတို့ကိုထောင်လိုက်ကြပါအဲ့တော့အဲ့ဒီမှာဆရာက3ပုတ်အင်စာပေးမယ်6ပုတ်ပြီးကြည့်တာပေါ့ဟ
허리까지의가지의나이인사비면세야가카웨간의사롱떠비야아라세야가다운라이베떠비야바메다운라이떠다보고강나호아라떠미노르채리레티마세야블루떠비호아세야카웨리니떠치아라세야사비이바비똥다따마리떼다따마코바로마레며비노아라세야로가ตู้เสียบาลุมาเนเซนซาลุตู้เลเสียบาลุมาเนเซนซาลุเราตู้ตะมานี่เซซาลุบลาวยาเน34ยาเนตู้ตะมาคงเนเซซาบลาวยาเน19ยาเนเดี๋ยวเราจะรู้เหมี่ยวจี้ยาคนเนเลลี28ชิยีเนี่ยมาคนเนตองลี27เนเนเนตองเอตลีลีต้องเต็มตัวพี่สาวบาลูมาเลยปองปองบลาวยาเลยชียาเลยปองบลาวยาเลยคนนี้ยาเลยปองบลาวยาเลยนายาเราเสียวทีมาอะไรเดือดก็มาเป็นยี่เมย์นี่ยาต้องใส่สิกเก้ต้องยาดีสิเราทีมายี่เมย์บลาวยาเลยชอชีเย่คงเย่นายเย่ยาเลยทบีทาวีเป็นจี้ยาเมย์ตีเก้กูเซซ่าเหมี่ยวเก้กูเซซ่าแต่เส้นนักขามเหมี่ยวดอกบะลาวยาเลยเตยายาเลยยาเนี่ยเหมี่ยวเลยกูซ่าบาลูไปยามเลยแต่เตยาเนี่ยบาลูไปยามเลยเปลี่ยนซ่าไปยาบาลูเซลุผีบะลาวยาเลยงาตะตะมาคงชียาเราเซลุอภีทุบาอภีท้องตะตะมาลีกูเตตะตะมาคงเนี่ยเหมี่ยวดาผีบะลาวยาเลยงาตะตะมาคงชียาโอเคซารุกางเงินตัวจี้อ่ะแล้วกางเงินโบเสียเอาตัวได้คํามาดีกว่าเสียอ่ะนักผู้โดมเลยสาบาลุไปยามเลยเซซ่าเซซ่าอยู่แล้วกางเงินชื่อตะมางากูเตตะมากูเนี่ยบาลุมาเลยเหมี่ยวหอบีตะชื่อตะมางาเสียบาลุมาเลยเซซ่าลุตะเซเนี่ยบาลุตาเลยเหมี่ยวแล้วบลาวยาเลย85ยาတခါတည်းတည်းမှာကိုယ်ဆဲဘာလို့မှာလဲဆဲစားလို့မယ်ဘာလို့တာဘလောက်ရလဲ19ရတော့ဆဲဘာလို့မယ်မြောက်တော့ဟောဆိုကို9လီ45 9ရေ4မှတ်68လီ82 82ကို4ပေါင်းတော့ဘလောက်ရလဲ86ရတခါ15လီ9 88ဟုတ်ပြီပေါင်းမယ်9 65နဲ့ပေါင်းတော့71ရေ11เนี่ยคนเนี่ยปองชิชิเนี่ยชิเนี่ยมองบลาวยาเลย16ยาหอบพี่เราจะเอาดีกว่าตุ๊ดันกันอีกอ่ะอ๋อปองที่บาเด16 15ยาพี่ถ้าเอาเปลี่ยนจิตีเก้งโหเซซ่าเหมี่ยวเก้งโหเซซ่าตะเซนนะคาเมื่อบลาวยาเลยเตยาดังนั้นเซายาได้อยู่บาเปลี่ยนลงไปยามเลยเตยาเนี่ยเปลี่ยนซ้าไปยามเตยาเนี่ยบาลงไปมั้ยเปลี่ยนซ้ามั้ยสรุปพี่บลาวยาเลย16ตะตะมา15ยาสรุปผิดทุบไปอภิชิตะตะมา5กูตะตะตะมา5เนี่ยเหมี่ยวติอาคามา16ตะตะมา15ยาเปลี่ยนเสียรู้สาลงตัวจี้ยาตองยาตะตะมา5กูคุณตะตะมา6เนี่ยบาลงมาเลยเหมี่ยวคุณตะตะมา5เสียบาลงมาเลยเสียซะลงဘလောက်ရလဲ900တော့ခရစ်တမ6ဆရာဘာလို့မှလဲဆယ်စားလုံးနေဘလောက်ရွားလဲ86ရတယ်မြောက်ကြည့်ရအောင်969ဘာ69ဒီဘလောက်လဲ54 4ရေးအမှန်အဲ့တော့ပြီဒီမှာဘလောက်ရှိလဲ3ညအဲ့တော့ဘာပဲရေးမလဲအားပဲရေးမှာဒီမှာဆရာ3ညထည့်ပြီးတော့မြောက်လေးရတယ်ပြန်မြောက်ကြည့်မယ်နော်96 54 4ရေး5မှန်63ညညပေါင်းဘလောက်ရလဲ9ရคนนี้โกลี63ตรงยี6มาคนนี้ตรงนี้ตรงนี้6ปองเนาะ600โอเคเราสรุปปองจี้อย่างอ๋อ4เย10เก6เยยาเราจะนี้มาเปลี่ยนอีบามั้ยเราจะนี้มาอภิยีมั้ยตีเก้งโหเซซ่าหลุดเดหมี่ยวเก้งโหเซซ่าหลุดเดนักคู่หมี่ยวบลาวยาเลยเตียยาญาติอยู่ซะบาเปลี่ยนลงไปยามั้ยเตียเนี่ยเปลี่ยนซ่าไปมาโอ้အဲ့တော့ဘယ်လောက်ရသွားတာလဲ6တတ္တမ84ရတယ်ဆိုတော့အဲ့ဒါကိုပြထုပါမယ်အဖြေ
တုံးသတ္တမ5ကို9တသမ6နဲ့မြောက်တဲ့ခါမှာအခေက6တသမ8လေးရအဲ့တော့ဆက်နောက်တစ်ခုထပ်ကြည့်ရအောင်အော်ဟုတ်ပါပြီအဲ့တော့ဒီခါကျတော့ဆရာတို့ထူးထူးခြားခြားလေးဖြစ်လာပါပြီခဲတော့ဆရာကြည့်ပါမယ်နံပါတ်3တသမ4နဲ့ကိုတုံးသတ္တမ6မီတိုတွက်တီကိုရှင်းပြအဲ့တော့ဆရာရှင်းပြကြည့်ပါပထမအမှုဆုံးတသမ4နဲ့ဒီမှာဘာနဲ့ပြောက်လိုက်လို့142ဖြစ်တာလေတခါ36ကနေဘာဖြစ်သွားလဲ36ဖြစ်တယ်ဘာနဲ့ပြောက်လိုက်လို့36ရတာလဲဒါတော့ဒါညွှန်ပြတတ်ပါလေ6နဲ့4 3နဲ့2ရေး1 1 6 4 4နဲ့ဆက်ပြီး1ပေါင်း25 2မှ6တက်ပြီး6ပေါင်း10ရတယ်3နဲ့4 6အ6ကဒီဘက်မှာကန့်နေရမှာနော်3နဲ့4 6 6ကဒီဘက်မှာကန့်နေရမှာ3နဲ့4 6ပြီး3 4 4 12ပြန်3 3 4ရအဲ့တော့ကျွန်တော်ပေါင်းလိုက်ပါတယ်1ကဲ20တော့7ရတယ်20တော့တော့10 1တင်တော့7ရတယ်ဒီမှာ5ရဟုတ်ပြီတခါဘယ်လောက်နဲ့စားရမလဲအဲ့ဒါလေးစဉ်းစားကြည့်အဲ့တော့ဆရာတို့ကဒါအရှိရအခန်းကြီးမှာဆရာတို့တင်ပြီးသားပါအခန်းကြီးမှာဆရာတို့တင်ထားတာပေါ့142ကနေ sorry တတမ42ကနေဘာဖြစ်သွားတာလဲ142ဖြစ်သွားတယ်တတမမှတနည်းအားနှစ်နည်းအားရှိတယ်ညာပတ်တူရွှေရင်ဘာလုပ်တာလဲတေယာစားပေါ့အဲ့တော့ဆီမှာဘာလို့ယူမလဲတေယာစားတခါ36ကနေမဖြစ်သွားလဲ36တတမမှညာဘတ်တူဖြစ်သွားတယ်ဘာဖြစ်လဲ10နဲ့မြောက်တာပေါ့ဟုတ်ပြီဟောဒီရတာလဲမြောက်လက်မြောက်လက်ဆိုတော့တေယာနဲ့10နဲ့မြောက်ဘယ်လောက်ရလဲ1000ရတဲ့အပြည့်စားဘာလုပ်ရမလဲ1000နဲ့ပြန်စားပေးရတယ်အဲ့တော့ဖြစ်ဘယ်လောက်ရသွားလဲ5တတမ11နဲ့ရတယ်အဲ့တော့အရင်တိုင်းလေးဆယ်အောင်တွက်တဲ့ခါမှာကိန်းနေမြောက်သူပဲမြောက်ပါဒီကတော့ဗာလေအစဘဏ္ဍစာယူလဲဆိုတာစဉ်းစားရမယ်ဒီအစကကူမြောက်လိုက်မြောက်ပြီးလို့ရှိရင်ရလာတဲ့မြောက်တဲ့ဘောပြန်လုပ်ပြရမယ်ဒီကမြောက်တဲ့ဘောပြန်နဲ့ပြန်စားပေးရအဲ့တော့ဒီမှာကရသမကိန်းများတောင်းလိုက်မြောက်ကုန်တဲ့တွက်ဒီမှာရေးထားပါတယ်အပြည့်ကိန်းများမြောက်ချင်းကဲ့သို့တွက်ပါမြောက်လက်ရှိသသမနောက်မှခဏအီတွက်သည်ဒီကိန်းနဲ့မြောက်ကိန်းအတိအကျရှိတသမာနောက်မှကိန်းရဲ့အတွက်ပေါင်းလက်နဲ့အတူပင်ဖြစ်သေးတယ်အဲ့တော့ဆက်ဒါလေးကိုဆက်ကြည့်ကြည့်မယ်ကဲအဲ့တော့ဆက်ဒါလေးပြန်ကြည့်ရအောင်ဟုတ်ပြီတသမာမှ3ကိုမနဲ့တောက်တာလေနှစ်သမာလေးနဲ့မြောက်ဒါတော့ဆက်ဒီတိုင်းဆောင်မရှင်းတော့ဆက်ဒီကဆိုတာတသမာယူတာစဉ်းစားအဲ့တော့တသမာ3ဆိုတော့တသမာနောက်မှကိန်းဘယ်လုံးရှိလဲတလုံးရှိဒါကတီကိန်းရဲ့တသမာနောက်မှကိန်းတလုံးပြီးနှစ်သမာလေးရပါလေမြောက်ကိန်းမြောက်ကိန်းနောက်မှာတသမာအကိန်းတသကိန်းနှလုံးရှိတယ်တလုံးရှိတယ်အဲ့တော့တက်တက်တက်ပေါင်းဘယ်လောက်ရလဲ200အဲ့တော့မြောက်လက်ကိုကြည့်မယ်တလုံးနှလုံးတသမာတွေတစ်ခုကိန်းဒီမှာကြည့်တီကိန်းကဘယ်လောက်လဲတက်တက်တက်မှာ4ဒါဆိုတသမာတော့အကိန်းနှလုံးရှိတယ်နှလုံးရှိတယ်မြောက်ကိန်းရတော့ဗာလဲဒီမှာ3တသမာ6ဖြစ်အောင်ဒီမှာတသမာတွေခုချန်ရတယ်မင်းနော်3တသမာ6ဆက်ရတယ်မှာ1ဒီမှာတသမာလုံးချန်ရတာအဲ့တော့ဒီကိန်းကဒီကိန်းရဲ့သတ္တမနောက်မှာကိန်းဘယ်လုံးလဲနှလုံးမြောက်ကိန်းရဲ့နောက်မှာသတ္တမနောက်မှာကိန်းဘယ်လုံးလဲတလုံးနှစ်နှစ်ပြည့်တော့ဘယ်လောက်ရလဲ3ရလေရတဲ့မြောက်လက်ကိုကိန်းဘယ်လုံးယူရမလဲ3လုံးတော့တလုံးတလုံး3ရှိမှာပါလိမ့်မယ်သတ္တမယူပေးရတယ်ဒါတော့ဆရာတို့ SFI ကိုကြည့်ရအောင်ဟုတ်ပြီသူကနံပါတ်လေးတစ်ခုခိုင်းပါတယ်ပုစာတဘုတ်စီမြောက်လက်တွင်သတ္တမခြေပါတယ်အဲ့တော့ဆောက်ဓာလေးကလွယ်လွန်ပါတယ်အဲ့တော့ဆက်အရင်ကြည့်ရမှာကတီကိန်းကိုအရင်ကြည့်တီကိန်းကဘယ်လောက်လဲဒေသသမ6တသမနောက်မှာကိန်းဘယ်လုံးရှိလဲတလုံးမြောက်ကိန်းကိုကြည့်မယ်3သသမ2တသမနောက်မှာကိန်းဘယ်လုံးရှိလဲ2လုံးတင်းတင်းနဲ့ပေါင်းဘယ်လောက်ရလဲ200ဒါဆိုကျွန်တော်မြောက်လက်ဆိုတော့တသမဘယ်လုံးဖြတ်သားမယ်2လုံးဖြတ်ဒီနေရာလေးမှာတော့တသမလေးရတလုံး2လုံးတသမဒါကဒါကြည့်မယ်တသမ5ဆိုတသမနောက်မှာကိန်းဘယ်လုံးရှိလဲတလုံးရှိတယ်သောတမ၄ခုဆိုတော့သတ္တမနောက်မှာကိန်းမလုံးရှိတယ်နှစ်လုံးရှိတယ်တင်းနဲ့နှစ်ပေါင်းဘယ်လောက်ရလဲ300အဲ့ဆက်ဒီမှာ300ပြတ်ကြမယ်တလုံးနှစ်လုံးသုံးလုံးခုရှိမှာသတ္တမပေါ့ဒီဟာရသွားရင်တော့နောက်ပိုင်းပို့စာတွေတွက်လို့ရတယ်ကဲအဲ့တော့ဆရာတို့နံပါတ်5နံပါတ်5ကိုဆရာတို့တွက်မယ်အဲ့တော့နံပါတ်5တွက်တဲ့အခါမှာဆရာကတပုတ်ပဲအင်စာပေးပါမယ်ခါခွေးလေးပဲဆရာပေးမယ်ဆရာကကာကြီးတွက်ပြမယ်တော့ကာဒီရတဲ့ကောင်ဆရာတို့ဘာလို့မလဲ။ဒေါင်လိုက်တော့ခိုင်းလို့ပါ။အဲ့တော့ဆရာတို့ပတ်ကြည့်ရအောင်။တေဒတမ5ကို
4ဒသမ23နဲ့ဘာလို့မှာလဲမြောက်ကဲ3ဒီခေါ်ကြရအောင်3 9ဒီ29 9ရေ1မှ3တက်ဒီ3ဘောင်းဘယ်လောက်ရလဲ5ရတယ်2 9ဒီ18 8ရေ1မှ2တက်ဒီနဲ့ဘောင်းဘယ်လောက်ရလဲ3ရတယ်4 9ဒီ36 6ရေ3မှ4တက်ဒီဘောင်းဘယ်လောက်ရလဲ9ရတယ်ကဲဆက်တော့ဘောင်းပါမယ်နာခနဲ့ဘာနှစ်နဲ့ပေါင်းတော့13 3ရေး1တင်း3နဲ့1နဲ့ပေါင်းတော့4 4နဲ့6နဲ့ပေါင်းတော့13ရရေး1တင်း1နဲ့9နဲ့ပေါင်းဘယ်လောက်ရလဲ10ရတယ်ဒါမှတော့ဆရာတို့အရင်ကိန်းပြည့်မြောက်တယ်လို့ပဲမြောက်တယ်ဘာရေးကြည့်လာပြီလဲတသမဘယ်နေရာထားမလဲပေါ့အဲ့တော့ဆရာပြန်ကြည့်မယ်တီကိန်းကိုပြန်ကြည့်မယ်တီကိန်းကဘယ်လောက်လဲတသမဘို့တသမတော့မှာမရှိအေးမလုံးရှိတယ်တလုံးရှိတယ်တခါပြင်ပါအောင်ကြည့်ပါလေမြောက်ကင်းကိုကြည့်မယ်မြောက်ကင်းကဘယ်လောက်လဲ4ဒသမ2 3ဒသမနောက်မှာကင်းမနှုံးလဲ2လုံး1နဲ့2နဲ့ပေါင်းဘယ်လောက်ရလဲ3ရအဲဆယ်တော့အဖြေမှာ3လုံးဖြစ်တာမယ်1လုံး2လုံး3လုံးအဲ့တော့ဖြေဘယ်လောက်ရလဲခြေဒသမ3ရ3ခုအဲ့ဆယ်ဒီမှာဖြေထုတ်ပါမယ်အဖြေခြေဒသမ5ကို4ဒသမ2 3နဲ့မြောက်တဲ့အခါမှာအဖြေဘယ်လောက်ရလဲ7ဒသမ3 3ခု